ကမ္ဘာကဲ့သို့ရောဂါ COVID-19 ကူးစက်မှုများတိုးလာနေပြီးလော့ဒ်ဒေါင်းကန့်သက်ချက်များဆက်လက်အသက်ဝင်နေသေးတာကြောင့် IHS Market ASEAN ထုတ်လုပ်မှု PMI ညွှန်ကိန်းဟာဩဂုတ်လမှာထုတ်လုပ်မှုအကြတ်ဘတ်တို့ဆက်လက်ဥတည်ခဲ့ကြောင်းသိရပါရယ် IHS Market စီးပွားရေးပညာရှင် Louis Gupta က COVID-19 ကူးစက်မှုတွေနဲ့တင်းကျပ်တဲ့လော့ဒ်ဒေါင်းတွေကအာဆီယံထုတ်လုပ်ရေးကဏ္ဍအပေါ်ကြီးမားစွာအကျိုးသက်ရောက်တာကြောင့် စာဆင်းမှုတံကိုအလူနဲ့ခန်းစားနေရဆဲဖြစ်တယ်။ဖောက်တယ်တွေရဲ့ဝယ်လိုအားကလည်းဆက်တိုက်ကျနေသလိုစက်ရုံတွေရဲ့ထုတ်လုပ်မှုကလည်းအရှိန်နဲ့ကျနေတယ်လို့သုံးသပ်ပြောကြားခဲ့ပါတယ်။အခုလိုခြေနေတွေကြောင့်ကုမ္ပဏီတွေဟာလက်ကျန်အလို့များစန်းချိန်တင်တိုးလာခဲ့သည့်တိုင်အောင်အလို့အနေအများလျှော့ချခဲ့ရကြောင်း၎င်းကဆက်ပြောပါပါတယ်။ COVID-19 ကူးစက်မှုများတိုးလာခြင်းနဲ့လော့ဒ်ဒေါင်းချီစင်များတိုးချက်ချမှတ်နေခြင်းရဲ့ပြင်းထန်တဲ့အကျိုးဆက်တွေကကုန်ထုတ်လုပ်မှုကျဆင်းမှုကိုမီးမောင်းထိုးပြနေပြီးကျဆင်းမှုအများဆုံးနှုံးမှာ မြန်မာဗီယက်နမ်နဲ့မလေးရှားနိုင်ငံများဖြစ်ကြောင်း၎င်းကဆက်ပြောပါဗဒအပြင်ဂျာစင်းမှုအများဆုံးကိုမြန်မာနိုင်ငံမှာတွေ့ရပြီး၎င်းရဲ့ PMI အညွှန်းကိန်းမှာ36.5ဖြစ်ကမှတ်တမ်းတွေမှာအမြင့်ဆုံးဖြစ်ပြီးဆက်လက်ပြီးဗီယက်နမ်မလေးရှားအင်ဒိုနီးရှားတို့ကလည်းအဆင့်လိုက်ဂျာစင်းနေပါဗာအာဆီယံထုတ်လွှင့်ရေးကဏ္ဍဟာအော်ဂုတ်လမှာဂျာစင်းမှုနေပယ်ရဲ့အခိုင်အမာကြန့်ရှိနေကြောင်းစစ်တမ်းကဖော်ပြထားပါဗာ IHS Market Wear ยูเยแมเนเจอร์များရဲ့အညွန်ကိင်း PMI data များအရာ ASEAN ထုတ်လုပ်ရေးကဏ္ဍဟာဩဂုတ်လမှထုတ်လုပ်မှုနဲ့အော်ဒါအစ်အတွက်များကျဆင်းသွားခြင်းမှာ2020ပြည့်နှစ်ဇူလိုင်လမှစပြီးအနည်းဆုံးဖြစ်ခဲ့ကြောင်းဖော်ပြထားပါတယ်။အဆိုပါဆက်ယုံများရဲ့ထုတ်လုပ်မှုနဲ့အော်ဒါအစ်အတွက်များဆက်ပြီးကျဆင်းလာခဲ့မှုကြောင့်လုပ်ငန်းမှုအခြေအနေများပြင်းထန်စွာဆုတ်ယုတ်သွားခြင်းနဲ့ကုမ္ပဏီထုတ်လုပ်သူတို့ရဲ့လာမည့်တစ်နှစ်အတွင်းထုတ်လုပ်မှုဆိုင်ရာမျှော်မှန်းချက်မှာလည်းလာပေါင်း73%အနေအိမ်ဆုံးသို့ထိုးကျသွားနိုင်ကြောင်းဆိုထားပါတယ်။ ရှမ်းပြည်နယ်ပလောင်ဒေတာလက်ဖက်ဆက်ယုံပိုင်ရှင်ကိုဇော်ညွန့်က၎င်းတို့စီမှာဖေဖော်ဝါရီလနောက်ပိုင်းတွေကထိုးလုံးမှုရက်သွာပြီးဆက်ယုံများလည်းလဲပတ်မှုရက်တန့်ထားရတယ်လို့လက်ရှိကုံထောက်လုံးမှုအခြေအနေကိုရှင်းပြခဲ့ပါတယ်